ဒီကနေ့မှာတော့ပညာရေးတန်လှင့်အစီအစဉ်ကနေပညာရေးသူတေသနာစီမံကိန်းနဲ့၄ကျင်ကြီးဥစည်းဌာနတင်ယိုးညှို့နှန်းဗဟုထာနမြန်မာစာတင်ယိုးမှာဥစည်းရရှိဂျောမော်မော်ရေးတာတဲ့ Grade 3မြန်မာစာဘာသာမှတင်ယိုးတင်မြန်မာစာမိတ်ဆက်ဆွေးနွေးခြင်းအကြောင်းကိုထုတ်လွှင့်ပေးသွားမှာပဲဖြစ်ပါရဲ့ရှင် မင်္ဂလာပါမူမူမင်္ဂလာပါမအေးနိုင်မူမူကြီးဒီစာသင်နှစ်မှာလူတွေ့ငယ်ချင်းနှစ်ယောက်စလုံးတတိယတန်းမြမာဘာသာကိုသင်ရမှနော်ဒါကြောင့်တယုတိမြမာဘာသာဆိုင်ရာအကြောင်းရာတွေကိုလိလာပြီးစဉ်းရိဖို့ခုလိုချိန်လိုက်တာပါတို့လေလိလာထားတာလေးတွေရှိပါတယ်ရှိတယ်ဆိုရင်လည်းအရင်ပြောပြလေဗာအကြောင်းတွေလဲဆိုတာပထမဆုံးလိလာထားတာကိုပြောရရင်ခြေကင်းပညာအဆင့်မြမာစာဘာသာရဲ့ တဲ့ကြာကျင်းရွေချက်တွေပါပဲဒါរីကတော့၁မြမဘာသာစကားတိပညာကျယ်ဝပြီးလူမှုဆက်ဆံရေးနယ်ပယ်တွင်အပြည့်အလင်းဆက်တွင်နိုင်ရဲ့၂ဘာသာစကားနှစ်စာပေအဆက်ဆက်ခြေကင်တဘောကိုနားလည်ပြီးမြမဘာသာဖြင့်ရေးသားထားသောအခြားဘာသာရဲ့အသိပညာများကိုထိရောက်စွာသင်ယူလေ့လာနိုင်ရဲ့၃စာပေမှပြီးသောတုတ္တရတများဖြင့်လက်တွေ့ဘဝတွင်ဆက်ဆက်အသုံးချတတ်ရဲ့ လေစပါးနှင့်ယင်ကျေးမှုကိုလေးစားတန်ဖိုးထားထိမ့်သိမ်းနိုင်သောနိုင်ငံသားကောင်းများပေါ်ထွန်းလာစေရန်တို့ပဲဖြစ်ပါれမှအေးနိုင်ငမူရေးအခြေခံပညာအဆင့်အတွက်မြမသာဘာသာရဲ့တင်ကြရချင်းရွေချက်တွေအရာဆိုရင်မူလတန်းအဆင့်ကလေးကကျောင်းသူကျောင်းသားတွေကိုအတန်းအဆင့်လိုက်ရွေချက်တွေရရှိအောင်ဆောင်ရွက်ပေးရမှာပေါ့နော်နောက်မူလတန်းအဆင့်အတွက်မြမသာတင်ကြရချင်းရွေချက်တွေလည်းရှိတယ်လေ မမူရောတိထားတယ်မလားဟုတ်တယ်မအေးနိုင်တိပါတယ်အခုတတရရတင်ယုတ်တိမြမသာတင်ချာချင်းရွေချက်၄ချက်ကိုဆွေးနွေးမယ်ဆိုရင်တိတင်ငန်းစာနှင့်ဆက်ဆက်သောဩဟာရစကလုံးများဝကြများကိုမှန်ကန်စွာပြောဆိုတုံနှုံတဲ့ရေးသားတတ်ရဲ့1တင်ငန်းစာပါအဓိကအချက်များကိုထုံနှုတ်ပြီးတင်ပြလိုသောအကြောင်းအရာများကိုအစီအစဉ်တကျဖော်ထုတ်တဲ့ရဲ့3 မိမိပဝင်းကျင်းစီမြမသာဖြစ်ရေးသားဖော်ပြချက်များကိုစိတ်ဝင်တစားဖတ်ရှုလေ့လာပြီးတင်ပြတတ်ရနှင့်လေးကကြပြပုံမြင်နှင့်စာပိုင်များကိုနှစ်သက်ခန်းစားပြီးကြောင်းကျိုးဆက်ဆက်တင်ပြတတ်ရရန်တို့ပဲဖြစ်ပါရဲမှအေး၌ငုံမှုရရွေချက်တွေအရာဆိုရင်တတိယဒန်းဆရာလန်းညွန့်နဲ့လဲချိတ်ဆက်ထားတာကိုတွေ့ရတယ်ဖတ်စာမှာပါတဲ့ပုံမြင်တွေကိုတင်တဲ့အခါကြောင်းသူကြောင်းသားတွေ နားလေဖို့ခက်ခဲတဲ့သက္ကလုံတွေကိုမှတ်သားပြီးဆရာသမားတွေကရှင်းပြပေးဖို့လမ်းညွှန်ထားတယ်။ဒီအချက်ကရွေကျစ်တဖြစ်တဲ့ဝကြတွေကိုမှန်ကန်စွာပြောဆိုတုံနှုန်းတဲ့ရည်တပ်ဖို့ဖြစ်တယ်။နောက်တစ်ချက်ကကိုယ်တိုင်ပုံပြရကြရအောင်ဆိုတဲ့သင်ခန်းစာမှာဆိုရင်ပြှိထားတဲ့ပုံမြင်ရအဆုံးသက်ကိုခလေးတွေကိုတိုင်းမှန်တိပြောရရမယ်အပြင်ပြှိထားတဲ့သက္ကလုံသုံးလုံးကိုတုံးပြီးကိုပိုင်းပုံမြင်လေးတစ်ပု ဖန်ဒီပြောတတ်ရမယ်ဆိုတဲ့အချက်တွေပါတဲ့အတွက်နောက်ဆုံးရွယ်ချက်နဲ့ကဲ့ညီရာကိုတွေ့ရတယ်။ဟုတ်ပါတယ်မအေးနိုင်ဆက်ပြီးတင်ကြိမ်ကိုဆွေးနွေးမယ်ဆိုရင်မူလရန်အောက်ဆင့်ဖြစ်တဲ့တတိယရဲမှတချိန်ကိုမိနစ်42ဒပတ်စာတင်ကြိန်၈ချိန်သတ်မှတ်ပေးထားပါရယ်။ဆရာလန်းညွန်စာဦးမှတင်ကန်းစာဒပုတ်ချင်းရဲ့တင်ကြိန်တွေကိုသတ်မှတ်ပေးထားပြီးအခြေအနေတွေပေါ်မူတည်ပြီး ပြောင်းလဲအတုံးပြုတ်မှုအတွက်လဲအရန်စာတင်ချိန်နဲ့네ပယ်လိုက်တင်ငန်းစာရီကိုခွဲချဖော်ပြထားတယ်။မူမူရင်စာတင်ချိန်ခွဲဝ n ထားပုံတွေလဲဖော်ပြပေးထားတယ်ဆိုတော့ဖတ်စာအုပ်မှာတင်ငန်းစာစီစဉ်ထားပုံတွေကိုဆက်ပြီးဆွေးနွေးကြရအောင်နော်။ပရမဇုံအခန်း1တင်မှာဆိုရင်ပျော်ပျော်ရွှင်ရွှင်စာတင်မယ်ဆိုတဲ့ခေါင်းစဉ်နဲ့တင်ငန်းစာ၅ပုဒ်ပါရှိတယ်။အခန်း1ကတော့ဖတ်စာအုပ်ရဲ့ပရမဇုံအပိုင်းဖြစ်တဲ့အတွက်ပေါ့ပေါ့ပါပါတင်ငန်းစာပါတယ်လို့ เจ้าหนูเจ้าหน้าတွေအတော့အလေးနက်အထား tin ယူရမယ်နိုင်ငံတော်အလံလိုသင်္ကန်းစာမြူလေးပါရည်မှုမူဒါအပြင်တရုတ်တင်မပါဝင်တဲ့အเจ้าညာနဲ့အချိုးကျေးဇူးတွေကိုလဲဖြိတ်ဆက်ထားတယ်နော်ဟုတ်ပါရဲမဲ့အေးနှာခတိအခန်းတင်မဆိုရင်ကိုအမိရေးကမိတ်ဆက်ပါဆိုတဲ့သင်္ကန်းစာနဲ့စာထားပါတယ်ဒီသင်္ကန်းစာဟာစကဲပြိုးပုံစံဖြစ်ပြီးဘာသာစကားရဲ့အခြေခံကျွမ်းကျင်မှုအနေနဲ့တပုတ်လုံးအပိုင်းလိုက် တပုံလုံးရပ်ဖက်ရတလို့ရွေကျက်နဲ့ကိုက်ညရဲ့ဖက်ပုံဖန်နီးတွေလေပါအမယ်ပြီးတော့အနာအကြာအပျောဆိုကျွမ်းကျင်မှုတွေရရှိအောင်သင်ကြားပြရမှာဖြစ်တဲ့နောက်သင်ကန်းစာကနိုင်ငံတော်အလံအလေးပြုကြပါဇို့ဆိုရင်လေအထူးတူပဲနောက်သင်ကန်းစာတစ်ခုကနိုင်ငံတော်အလံအကြောင်းရပါအဲ့ဒီသင်ကန်းစာအမျိုးအစားတော့တုတအချက်လက်ပြတဲ့သင်ကန်းစာဖြစ်ပြီး ကျောင်းကျင့်မှုအနေနဲ့အယုတ်အဖက်အရေးအသားရရှိအောင်တင် जा ပြရမှာဖြစ်တယ်။နောက်တင်ကန်းစာတစ်ခုကဒုမိမဲကြပြပဲ။ကြပြတွေအလုံးကားတော့အယုတ်အဖက်ကျောင်းကျင့်မှုကိုဦးစားပေးတင် जा အမှာဖြစ်တယ်။နောက်တစ်ခုကတော့အရဲဆိုတာကောင်းစဉ်နဲ့ယူးရာဟာတာပုံမြင်ပဲဖြစ်တယ်။ကလေးတွေအတွက်စိတ်ဝင်စားစရာဖြစ်ပြီးဟာတာလည်းဖြစ်ဘဟုတုတရစီရလည်းဖြစ်မယ်လို့ထင်မိတယ်။ဒို့လဲကလေးတွေပြောရှင်းမယ်လို့ထင်ပါတယ် အဲ့ဒီသင်္ကန်းဆရာတွေကတော့ပုံမြင်ဖြစ်တဲ့အတွက်အနာအကြာအပြိုးအဆူအယုတ်ဖတ်ဆိုးတဲ့ကြွမ်းကျင်မှုတွေရရှိအောင်အ धिक တာပီသင်ကြားကြရမှာဖြစ်ပါလေပုံမြင်မှဆိုရင်ဇက်ဆောင်ရဲ့စိတ်ခန်းစားချက်နဲ့ပုံမြင်ရဲ့အ धिक အကြောင်းအရကိုသိရမယ်အခန်းနှစ်ကိုဆက်ပြီးဆွေးနွေးကြမယ်နော်ခေါင်းစဉ်ကဖတ်စာကလေးတွေသင်ကြားရေးပုံမြင်ကလေးလေးပြောကြမယ်ဆိုပဲအဲ့ဒီအခန်းမှဆိုရင်ဒုဖိဖိကဗျာနဲ့စတာထပ်ပြီး เจ้างလေးชิวาปုံเม็งเล่ပါเลยလေစကပြေဖက်စာအနေနဲ့ကတော့မြမရိုးရာကလေးကစားဆရာနဲ့ကျေးဇူးရှင်ဦးကြီးမြားအเจ้าတို့ပဲဖြစ်တယ်နောက်တင်ကန်းစာတခုကတော့ရုပ်ပုံကြီးကစာရေးပါတို့ပဲဖြစ်တယ်မအီးနှာရေရုပ်ပုံကြီးကစာရေးပါဆိုတော့တင်ကန်းစာကအခြေခံအနေနဲ့အရေးသားចန်းကျင်မှုကိုရရှိအောင်သင်ကြောင်းပြရမှာဖြစ်တယ်ဆက်ပြီးအခန်း3ကိုလေ့လာမယ်ဆိုရင် ကောင်းဆင်ကဗဟုသုတတိမှက်ဖွယ်စကပုံပုံပြင်တင် जा မယ်ဆိုတဲ့ခေါင်းစဉ်ပဲဖြစ်တယ်။ခတိအခမ်းမှာဖုံပြောခြင်းဆိုတဲ့အပြ ё တင်ငန်းစာနဲ့စတာရဲ။တိုင်းရင်သားကလေးတွေအလုံးဖုံပြောတဲ့အခါသံပိပိတတာ့နဲ့တိရောက်နဲ့တိရောက်အပြင်းအလှန်ဆက်တယ်ပြောဆိုတဲ့ရင်ဆိုတဲ့ရည်ရဲချက်နဲ့တင် जा ပေးနိုင်ဖို့ထည့်ထားတာဖြစ်တယ်။နောက်တစ်ပုတ်ကပူနေမြဲချာနေမြဲဆိုတဲ့စကပုံပုံပြင်ကလေးပဲဖြစ်တယ်။ clearly အားလုံးစိတ်ဝင်စားကြပါပါတင်ဝေယုံဆိုတဲ့ကြပြရေနှွားចောင်းစကပြေဖက်ဆာအပြီကြာရခေါင်းစဉ်ပြောကြမယ်ဆိုတဲ့တင်ငန်းစာအစ်စ်လဲပါတယ်မှအင်းနိုင်ဟုတ်တယ်မမအဲ့ဒီကြာရခေါင်းစဉ်ပြောကြမယ်ဆိုတဲ့တင်ငန်းစာကသကပျောပုံစံဖြစ်တယ်အနာအကြာအပြောအစိုးအရေးသားဆိုတဲ့ကျွမ်းကျင်မှုတွေရရှိအောင်သင်ကြားပေးရမှာဖြစ်တယ်အခန်း၃ရေနောက်ဆုံးမှာဆိုရင်ပြန်လည်သင်ကြားခြင်းတစ်ဆိုပြီး တပ်ပုံတန်ပေါင်းကြပြားတွေကိုထည့်ထားတယ်ခလီတွေကြပြားကိုပျော်ရှင်စွာယုဆိုရင်ရပ်ပင့်ရရအတုံးတွေကိုမှန်ကန်စွာတုံးတုံးတက်ဖို့ပဲဖြစ်ပါတယ်ဒါဆိုတပ်ပုံတန်ပေါင်းကြပြားကပြီးခဲ့တဲ့အတန်းကရပ်ပင့်ရရအတုံးတွေကိုပြန်လည်တင်ကြလာပေါ့နော်ခံလေးကိုဆက်ပြီးဆွေးနွေးမယ်မဲ့အင်းနိုင်ခံလေးခေါင်းစဉ်ကစာဖတ်ခန်းကိုသွားခါရေးဘဟုတုတရှာကြမယ်ဖြစ်တယ်အဲ့ဒီအခန်းမှာ ဝိုင်းဖ is ွဲ့ပ <peine> ြ <out> ီးပြ so, ောကြရအ okay. exactly ောင်ဆိုတဲ့တင်ကန်းစာ ਨੇ စားထားပါတယ်စကားပြောပုံစံဖြစ်ပြီးအနာအကြာအပြောအဆိုနဲ့အရေးအသားကျွမ်းကျင်မှုတွေရရှိအောင်သင်ကြားပေးရမှာပါနောက်တင်ကန်းစာကယုံနဲ့လိပုံမြင်နေတောသူရွာမှုကဗျာလိုပဲဖြစ်တဲ့ပြီးတော့တဲယူပို့ဆောင်ရေးရင်းများဆိုပြီးတုတအချက်လက်ပေးတဲ့တင်ကန်းစာလည်းပါဝင်ပါတယ်ဟုတ်တယ်အဲ့ဒီတင်ကန်းစာကအယူအဖက်နဲ့အရေးအသားကျွမ်းကျင်မှုတွေရရှိအောင် တင် जा ပေးရမှာပါ။တင်ငင်းစာနောက်တစ်ခုကစာဖတ်ခန်းသွားကြမယ်ဖြစ်တယ်။စကားပြောတင်ငင်းစာဖြစ်ပြီးအနာအကြာအပြုတ်အစိုးကြုံးကြမှုရရှိအောင်တင် जा ပေးရမှာဖြစ်ပါတယ်။တင်ငင်းစာနောက်တစ်ခုကစဉ်စားကြည့်ကရေးကြည့်ပါဖြစ်တယ်။မိမိရဲ့စိတ်ကူးကိုအခြေခံပြီးအသေးစားဆိုင်ရာကြုံးကြမှုတွေရရှိအောင်တင် जा ပေးရမှာဖြစ်ပါတယ်။နောက်အခန်းလေးရဲ့နောက်ဆုံးတင်ငင်းစာကတော့ပြန်လဲတင် जा ခြင်းနှစ်ဖြစ်ပြီးပတ်စဉ်အကြောင်းပါတဲ့ တပ်ပုံတန်ပေါက်ကပြာဖြစ်တယ်။ကလေးတွေပတ်စင်ကိုပြန်လည်မှတ်မိဖို့အတွက်ပြန်လည်လေ့ကျင့်သင်ကြားခြင်းဖြစ်ပါတယ်။အဲ့ဒီတန်ပေါက်ကပြာကပတ်စင်တင်မကဘူးမှအေးနိုင်။အသက်တင်ငန်းစာတွေပါပြန်လည်သင်ကြားတာဖြစ်တယ်။အခက်အခဲကတော့ပုံမြင်ကလေးတွေသင်ကြားရဲတလိဆန့်ရုံလေးတွားကြမယ်ဖြစ်ပါတယ်။ပရမဟူဆိုသင်ငန်းစာကပျော့ပျောင်းရှင်ရှင်မေးကြမယ်။အဲ့ဒါကစကေပြောသင်ငန်းစာဖြစ်ပြီး အနာအကြာအပျောအဆုန်နဲ့အရုဘက်ကိုဒီကဓာပီးစန်းကျင်မှုရအောင်တင်ပေးရမှာပါ။တောင်းရောင်ဆောင်တော်ကြီးပုံမြင့်နဲ့တိရိစ္ဆာန်ဥယျာဉ်အကြောင်းကတော့တုတအချက်အလက်ဖော်ပြရတဲ့ဖက်စာဖြစ်ပါရယ်။နောက်တင်ကန်းစာကတော့လူကလေးကြီးရင်ကြပြနဲ့ကြောင်းတက်ရဲ့တနစ်တာအကြောင်းပဲဖြစ်ပါရယ်။ဒီတင်ကန်းစာကတော့အနာအကြာအပျောအဆုန်နဲ့ရေအတာစန်းကျင်မှုတွေရရှိအောင်တင်ကြားပြရမှာပါမအေးနိုင်။ ဟုတ်ပါပြီမုံမှုရေတို့ကအခန်းချောင်းကိုဖတ်ပြီးလိလာထတာကိုစွန့်နေမယ်ဆိုရင်ကောင်းစင်ကပေးစားသက္ကတာတင်ကန်းရေကိုယ်တိုင်ပုံမြင်ပြောကြမယ်ဆိုတဲ့ကောင်းစင်ဖြစ်တယ်အဲ့ဒီကောင်းစင်နဲ့မှာပထမဆုံးတင်ကန်းစာကလဲဆောင်တဲ့ခပြပါဆက်ပြီးပြောရရင်တတိယဓာတ်တင်ကန်းစာတစ်ခုဖြစ်တဲ့ဥဒုတုံးလီမြမပြီကောင်းစင် ਨੇ တုဒအချက်လက်ဖွပြတဲ့ဖတ်စာပဲဖြစ်ပါတယ်အယုအဖတ်နဲ့အရေးတ wa စဉ်ချင်မှုရအောင် အလေးပေးတင် जा ရမှာဖြစ်ပါတယ်။နောက်တင်ငန်းစာကတော့ပေးစာအကြောင်းွဲဖြစ်ပါတယ်။ခလေးတွေကိုယ်တိုင်စိတ်ဝင်စားပြီးစိတ်ကူးနဲ့ကိုယ်တိုင်ဖန်တီးရေးသားတတ်အောင်စီစဉ်ထားတဲ့တင်ငန်းစာဖြစ်တယ်။နောက်တစ်ခုကသက္ကရာအကြောင်းဖြစ်ပါတယ်။အကြောင်းသူအကြောင်းသားတွေဟာစဉ်းစားတွေးခေါ်တတ်ပြီးဘ హు တုဒ္ဒရရှိဖို့ ਨੇ ဘာသာစကားအခြေခံကျွမ်းကျင်မှုတွေရရှိအောင်သင်ကြားပေးရမှာပါ။နောက်တင်ငန်းစာကတော့ကိုယ်တိုင်ပုံမျိုးကြားရအောင်ပဲဖြစ်ပါတယ်။ လို့အစကဆွေးနေခဲ့တယ်လို့ပါပဲ။ចောင်းသူចောင်းသားတွေအတွက်ကိုរတိုင်း판ဒီပြောဆိုရေးသားတဲ့ဖို့ကိုဥសាပေးတင် जा ရမှာပါမူဘူး။ဟုတ်ပါရဲ့မ애နိုင်အခုနောက်ဆုံးအခန်းကတော့အခန်း9ဖြစ်ပြီးခေါင်းစဉ်ကဇလန်းကလေးတွေပြောការရဲ့ပြန်လည်လေးကျင့်တင် जा မယ်ပဲဖြစ်တယ်။အစတင်ငန်းစာကတော့ခြေညီနောက်အចောင်းပုံမြင့်ဖက်စာဖြစ်ပါတယ်။နောက်တစ်ခုကအတာတဲ့ချံအចောင်းဖြစ်ပြီးတုတအချက်လက်နဲ့တကွ ပြပြရတဲ့ဖက်ဆာဖြစ်ပါရယ်ဒီတင်ကန်းစာနှစ်ခုစလုံးကတော့ရုပ်အဖက်နဲ့အေးအသာကြမ်းကျင့်မှုတွေရရှိအောင်တင် जा ပြရမှာပါတယ်။နောက်တင်ကန်းစာတစ်ခုကပျော့ပျောင်းရှင်ရှင်ပြတ်ဆက်တင်မယ်ဆိုတဲ့တင်ကန်းစာဖြစ်တယ်။ဒီတင်ကန်းစာကတော့မူလာတဲ့အစ်စ်မှာစက်စက်ကိုတတ်တဲ့အရမ်းကစပြီးမိတ်ဆက်တင် जा ထားတာဖြစ်ပါတယ်။အောင်းသူအောင်းသားတွေပြတ်ဆက်ရဲ့သဘောတဘာဝအခြေခံကိုသိပြီးကိုယ်တိုင်တည်ုပ်ဆောင်ကပြတတ်ဖို့လိုပါတယ်။ နောက်ဆုံးတင်ကန်းစာကတော့ပြန်လှန်တင်ကြခြင်းအကြောင်းပဲပါတယ်။စာတင်နှစ်နှစ်လုံးတင်ကြားပြီးတမျှကိုပြန်လှည့်တတိယဇေပြီးနောက်တဲ့န်းရောက်ရင်ဘာတွေတင်ခြင်းတလဲဆိုတာဟောထုတ်တတ်အောင်ရင်းချရောက်မှာဖြစ်ပါတယ်မအေးနိုင်။ငမူကြီးတို့တငယ်ချင်းများလျှောက်ဆွေးနွေးတော့တာအခန်းခွန်းကံလုံးဆွေးနွေးပြီးတွေ့ကြပြီနော်။တင်ခြင်းအနေနဲ့လေဆရာလန်းညွန်မှာတင်ကန်းစာတစ်ခုချင်းစီအလိုက်ခွဲဝေပေးထားတာတွေ့ရတယ်။မြမสาวကတင်ကြားရမှာ ဘဇာစကားနဲ့စာပေဆိုပြီးအပိုင်းနှစ်ပိုင်းရှိတယ်အခုတတိယတန်းတယိုတဲ့မှာဘဇာစကားအနည်းနဲ့တိုင်းသာအလုံးလိလာတယိုနိုင်တဲ့သကားပြပုံစံကိုဥစားပေတင်ကြားကြရမယ်သင်ကန်းစာမျိုးတွေဖြစ်တဲ့ဝိုင်းဖွဲ့ပြီးပြောကြရအောင်ကြားရကောင်းစဉ်ပြောကြမယ်ဖုံးပြောခြင်းသက္ကဋ္ဌစတဲ့သင်ကန်းစာတွေစီစဉ်တင်ကြားထားတာတွေ့ရတယ်စာပေအနည်းနဲ့လည်းကဗျာသက္ကပြအနည်းနဲ့ပုံမြင် တုဒအချက်လက်နှင့်တကားတိကျစွာဖော်ပြပေးတဲ့ဖဆာတွေရိုးရရည်ချင်းမှုနဲ့ပတ်သက်တဲ့အတာတဲ့ချန်အကြောင်းပြည့်စပ်စတဲ့သင်ငန်းဇာတွေကိုတတိယတန်းအပေါင်းသူအပေါင်းသားတွေလိလအသိဉာဏ်ဖို့စီစဉ်ထားတာတွေ့ရပါတယ်။သင်္ကြန်သင်ရမှုအစီအစဉ်မှာဦးတီကျပေါ့မြအောင်သင်ကြားရမဲ့လုပ်ငန်းစဉ်ညီကောင်းချုပ်ချင်းစစ်စစ်အကွက်ဖြတ်ချင်းအစီအစဉ်နဲ့ပေါင်းဝင်းပြီးတော့လူအပ်ပါကအချိန်မီပုံမှုတီးပြီးဖြစ်စွာပြောင်းလဲသင်ကြားပေးနိုင်ပါတယ်။ ပါတယ်ဒူးမူလာတန်းတင်နေတဲ့ဆက်စမတွေအလုံးညမာသာကိုရွယ်ကျက်ပေါ့မြအောင်တင် जा ပေးနိုင်မယ်လို့ယုံကြည်ပါတယ်ဆွေနှေးဓာလေးခဏရက်ပြီးနောက်မှတစ်ချိန်ထပ်ပြီးဆွေနှေးဓာပေါ့နော်မအီးနိုင်ကောင်းပါဘီမမှုမူ အခုထောက်လှုံပေးခဲ့တဲ့တင်ယိုးသည့်မြမသာမိဆက်ဆွေနွေခြင်းအကြောင်းကိုနားထောင်ပြီး Grade 3ကိုသင်ကြားနေကြတဲ့ဆရာဆရာမတွေအနေနဲ့လေသင်ကြားရေးမှာတစ်ဖက်တစ်လမ်းမှအထောက်အကူပြုနိုင်ပါစေလို့ဆန္ဒပြုလိုက်ရပါသေးရှင်ဒီအကြောင်းအရာလေးကိုစာရေးသူနဲ့အတူမြန်ခင်ပညာရေးကောလေမြမသာဌာနမှကတိကဒေါသောတင်းအီရိုကပါဝင်ဆွေးနွေးပစ်ထားတာပဲဖြစ်ပါရဲ့ရှင်